ဒီနေ့ကျွန်တော်ဖခင်ရဲ့နှုတ်ကပတ်တော်ကိုဝင်ငါချင်တဲ့အကြောင်းအရာလေးကတော့ကားတိုင်းပေါ်မှာခရစ်တော်ပြောခဲ့တဲ့စကားခုနခွန်းဖြစ်တယ်ပေါ့နော်ခရစ်တော်ရဲ့နောက်ဆုံးစကား seven last words of Jesus on the cross နောက်ဆုံးခရစ်တော်ကလေဝါကားတိုင်းအပေါ်မှာသူပြောခဲ့တဲ့စကားတွေဒီကနေ့အဲ့ဒီချမ်းပိုက်တွေကိုပြန်ဖတ်ပြီးတော့ကျွန်တော်တို့စင်ချင်ရအောင်အောက်မေ့အောင်အာမင်ဆိုတော့ဒီနေ့ရတော့ကျွန်တော်အတက်နိုင်ဆုံးအတူဆုံးတော့ဟောချင်တယ်ရှင်းပြတာရှည်သွန့်တော့မတတ်နိုင်ဘူး။ဒါကြောင့်ကျွန်တော်ဟောတာတူတူလေးရှင်းပြတာပိုရှည်တတ်တယ်။များများချီးမွမ်းခြင်းနဲ့များများကိုးကွယ်ခြင်းနဲ့ဟာလေလုယာ။ဆိုတော့ကျွန်တော်တို့ဒီတရားချစ်ပြီးသွားတဲ့ခါမှာအာရပိုက်တော်ဆက်ချီးမွမ်းကိုးကွယ်မှာဖြစ်တယ်။ဆိုတော့ကျွန်တော်တို့ယေရှုခရစ်တော်ဖခင်ကလေဝါကားတိုင်းမှာသူနောက်ဆုံးပြောခဲ့တဲ့စကားတွေအတိတ်ပဲရှိတယ်။အဲ့ဒီအရာတွေအားလုံးကဒီနေ့ကျွန်တော်တို့ကြားပေါ်တဲ့သူတွေလည်းအများရှိမယ်ဖတ်ပေါ်တဲ့သူတွေလည်းအများရှိမယ်တချို့တော့သူတွေတော့အော်ရမရှိခဲ့သလားဆိုပြီးတော့ဒီနေ့ကြားမှနော်ကြားပေါ်တဲ့လူလည်းရှေ့ကောင်းရှိနိုင်တယ်ဆိုတော့ဒီနေ့ကားတိုင်းပေါ်မှာယေရှုခရစ်တော်ကဘာစကားတွေပြောခဲ့တယ်လဲဒီနေ့အဲ့ဒါနဲ့ပတ်သက်ပြီးဒီကနေ့ဆွေးနွေးရအောင်လို့နံပါတ်၁ချက်နေနဲ့ရှင်လုကာ23အခန်းငယ်34ထဲမှာသူတို့ကဖတ်ရအောင်ယေရှုကလည်းအိုးဖာသူတို့ရဲ့အဖြစ်ကိုလွတ်တော်မူပါသူတို့တွေကိုပြုတ်တော့အမှုကိုမတိကြောက်မဆူတော်မူ၏အဝတ်တော်ကိုလည်းဆိုင်းတန်ချ၍ဝေဖန်ကြ၏ယေရှုခရစ်တည်းကားတိုင်းပေါ်မှာသူပြောခဲ့တဲ့စကားခုနခုန်ထဲကနေပရမဆုံးအနေနဲ့သူ့ကိုယ်တွင်ညင်းဆဲတဲ့သူတွေရှိုင်းနေတဲ့သူတွေကဲရဲတဲ့သူတွေသူ့အပေါ်မှာအမြင့်မွန်နာချင်အောင်လုပ်တဲ့သူတွေအားလုံးအတွက်သူကဆုတ်တောင်းပေးတယ်ကိုရောတဲ့အဖတွေသူတို့ရဲ့အဖြစ်ကိုလွတ်တော်မူပါအခုနကျွန်တော်တို့ဆိုတော့တဲ့ရှင်တိုင်တော်ထက်မြစ်တာပေါ့နော်ဆရာတော်ကြီးထဲမှာပါတယ်ဆရာရေးထားတဲ့ရှင်ဖြစ်တယ်လေဝါကားတိုင်းမှာခရစ်တော်ပြုတဲ့အမှုတွေကိုကျွန်တော်စင်ချင်ရင်းနဲ့အိုးယေရှုခရစ်တော်ဖခင်လူတွေသူ့ကိုကယ်ရတယ်ဆိုတာကျွန်တော်ကချီးမြှောက်ခြင်းခံဖို့ဖြစ်တယ်အာမင်သူ့ကိုကယ်ရခံတဲ့အရာကကျွန်တော်ချီးမြှောက်ခြင်းခံဖို့ယေရှုခရစ်တော်အပြစ်ပေးခြင်းခံတဲ့အရာကကျွန်တော်ဖြောင်းမတ်ဖို့ရံဖြစ်တယ်သူရိုက်နဲ့ချင်းခံတာကျွန်တော်ကချမ်းမချင်းရဖို့ရံဖြစ်တယ်။အချင်းချင်းသူလဲကြခဲ့တာကျွန်တော်ကိုဆွေးထုတ်ဖို့ရံဖြစ်တယ်။အာမင်။ဒီနေ့လူသားတွေကတော့နားမလဲဘူး။ပြီးခဲ့တဲ့အပတ်ကတော့ကျွန်တော်ဖမ်းဆန်းနေဖြစ်တယ်။ဣသရေလလူမျိုးတွေကဟောရှနာဟောရှနာဆိုပြီးတော့ယေရှုကိုကြိုဆိုတယ်။သူတို့ကဒီနေ့ချင်းမွန်းကြတယ်။တိုးတော်လဲဒီနေ့ပြေးလို့ရတယ်လား။ယေရှုခရစ်တော်ကိုရင်ညကြိုးဆိုခဲ့ပေမဲ့လေအပေါ်ရာနှလိမ့်လေးပဲလှူရှာတဲ့သူတွေများတဲ့ခါမှာဒီတပတ်မှာကြတော့ဒီတောက်ကြနေမှာတော့လေဝါကားတိုင်းမှာတင်တတ်ကြစုပြီးတော့អော်ဟစ်ကြတယ်ဒီနေ့သူ့ကိုညင်းပါနှိပ်စက်တဲ့သူတွေအတွက်ယေရှုခရစ်တော်ကလေဝါကားတိုင်းကိုသူပြောတဲ့စကားကသူတို့ရဲ့အဖြစ်ကိုလွတ်တော်မူပါသူတို့ဒီကိုပြုတော့အမှုကိုမသိချဟုတ်မတော်မူဘာဖြစ်လို့သူ့ကိုညင်းပယ်တာလဲ။ရှမ်းနေတယ်သူတို့နားမလဲလို့ဖြစ်တယ်ကိုရော။အဖသူတို့ကိုခွင်းလွတ်ပါဆိုလို့သူကဆူတောင်းပေးတာဖြစ်တယ်။ဟေရှေယ53ထဲမှာဖတ်ရအောင်။အခန်းငယ်7ထဲမှာသူတို့မိမိရဲ့တိတ်ကိုတေချင်းနဲ့တွင်း၍မတင်အားတို့သူတို့နဲ့ရေတွက်ဝင်ချင်းကိုရောက်တဲ့ပြင်လူများတို့ရဲ့အဖြစ်ကိုဆောင်ရွက်၍မတင်အားတို့သူတို့အဖို့တောင်းပန်သောကြောင့်လူကြီးတို့ကိုသူ၏အဖို့ချစ်စေခြင်းကငါခွင့်မိအစွမ်းတတ်သည့်ရှိသောသူတို့ကိုသူ၏လက်ရဥ္စာကဲ့သို့ကိုယ်တိုင်ဝေဖန်ရသောအခွင့်ရှိလိမ့်မည်မိမိရဲ့တက်ကိုတည်ချင်း၌သွင်း၍မတရားတို့သူတို့နဲ့ရည်တွက်ချင်းခံရတဲ့ကားတိုင်းမှာတင်သက်ချင်းခံတဲ့သူတွေဂရတိခန်းကြီး3ခန်းငယ်73စရိတ်ထဲမှာကားတိုင်းမှာအတည်သက်ချင်းခံတဲ့သူတွေအလုံးကချိန်ချင်းခံတဲ့သူတွေဖြစ်တယ်သေးလို့ရတဲ့ပုံစံတွေအများကြီးရှိပေမဲ့ဘာဖြစ်လို့ကားတိုင်းပေါ်မှာယေရှုအသေးခံတာလဲဆိုတော့ချိန်ချင်းအမင်္ဂလာကရွေးနှုတ်ဖို့ရမှဖြစ်တယ်လူစုမဟုတ်ဘဲနဲ့သူကမတရားတော့သူမဟုတ်ဘဲနဲ့မတရားတော့သူတို့ကဲတော့ကားတိုင်းမှာတင်သက်ချင်းခံရတယ်ဒါပေမဲ့သူကဆုတောင်းပါတယ်ကိုတော်တဲ့သူတို့ကမလုပ်တယ်ဆိုတာမသိတော့ကြောင်းသူတို့ရဲ့အဖြစ်ဒီကိုလွတ်တော်မူပါဒီကနေ့ကျွန်တော်တို့ယေရှုခရစ်တော်ဖခင်ကလည်းသူ့ကိုညင်းပယ်တဲ့အချိန်မှာပင်လေနားမလည်နိုင်တဲ့အချိန်သူ့ဘာတွေပြုတ်ခဲ့တယ်ဆိုမသိတဲ့အချိန်မှာပင်လေခွင့်လွတ်တဲ့ဖခင်ဖြစ်တယ်
အာမင်လောကဘာသာတရားတွေကတော့တရားပေးတယ်ဗျဒါပေမဲ့တရားကိုချစ်နိုင်တဲ့သူရှိလားမရှိဘူးဒီကနေ့ဖခင်ကကျွန်တော်ကိုတရားကိုပေးတာမဟုတ်ဖခင်ကိုပေးတာဖခင်ရတဲ့သူကတရားချင်းစရာမလိုဘူးယေရှုခရစ်တော်ကအကုန်စင်ကျင့်တော်ကြောင့်မိတ်ဆွေနဲ့ကျွန်တော်ထိုယေရှုကိုယုံကြည်တော်အပြင်လွတ်မြောက်တော်သူဖြစ်တယ်။လောကမှာတရားတွေရှိတယ်ဒါပေမဲ့တရားတွေကောင်းပါတယ်။မကောင်းတာလူကမကောင်းတာ။ပြောပါမကောင်းတာကျွန်တော်ပါလို့ပြောလိုက်ပါ။ဘာသာတရားတော့ကောင်းတာတွေသင်ပေးတယ်။ဒါပေမဲ့လည်းလိုက်ရှောင်နိုင်လား။မလိုက်ရှောင်နိုင်ဘူး။ဒီနေ့မှာယေရှုခရစ်တော်ကအဲ့ဒီမလိုက်ရှောင်းနေတဲ့လူတွေကိုစားကားတိုင်းမှာသူကအဖို့ခပေးတယ်တခါကျမယုံကြည်တဲ့သူတွေကမသိတဲ့သူတွေကမတရားဘူးလေကိုယ့်အဖြစ်ကိုခံမှာဘို့တဲ့ကဲကိုခံနိုင်လို့လားခံလို့လည်းမခံမခံနိုင်ဘူးငါအနာခံနေတယ်တီတချင်းခတင်ပြောရင်တောင်မှဒီအဖြစ်သားတယောက်ကသူအဖြစ်လွတ်ဖို့ရန်အတွက်သူကပေးဆက်လို့မရဘူးအပြစ်မရှိတဲ့ဖခင်သားတော်ကအသွေးသွန်းမှသာလျှင်ယဉ်နုတ်ချင်းခံရမှာဖြစ်တယ်။ကျွန်တော်ရဲ့နာမတည်းသိစေချင်တဲ့အရာကယေရှုခရစ်တော်ဖခင်ကနားမလည်ခဲ့လို့ဒီနေ့မသိခဲ့လို့သူကိုရိုင်းနေတဲ့သူတွေညှင်းဆဲတဲ့သူတွေအတွက်ဆုတောင်းပေးတယ်။အဖသူတို့ကိုခွင်းလွှတ်ပေးပါ။ဒီကနေ့ကျွန်တော်တို့လည်းအဲ့ဒီခြေတော်ရာအတိုင်းဆုတောင်းရအောင်ကိုယ်တော်သူတို့ကိုခွင့်လွှတ်ပေးပါဟာလေလုယာဒါခါကျရင်တော့အယံခံစားလေကိုတော်သူတို့နော်တိတိချင်းနဲ့အဲ့ဒီလိုပြောရတဲ့လိုရတဲ့ယေရှုရဲ့မြစ်တော်တကယ်ခံစားတော့သူကပြောပြမနော်အပြစ်မလွတ်နိုင်စေအကြောင်းမရှိဘူးအပြစ်သူများအပြစ်လွတ်ဖို့နာမချေးဘူးရင်တွေ့မချိုးစားပါနဲ့ဖခင်ရဲ့မြစ်တော်ကိုအပြစ်ဝခံယူပါဖခင်မြစ်တော်အပြစ်ဝခံယူတော့သူကငါလိုမကောင်းတဲ့သူတယောက်ဖခင်ကချစ်တယ်ခွင့်လွှတ်တယ်ဆိုရင်ငါကဘာဖြစ်လို့မခွင့်လွှတ်နိုင်ရမှာလဲ hallelujah လက်ခုပ်တီးလိုက်ဖခင်ကြီးဆိုတော့ကိုချီးမွမ်းရအောင်အတော့နေ့ယေရှုခရစ်တော်ကကားတိုင်းပေါ်ကနေခွင့်လွှတ်ခြင်းအကြောင်းသူပြောခဲ့တယ်ကိုတော့သူတို့ကိုခွင့်လွှတ်ပေးပါနံပါတ်2ချက်နေနဲ့ရှင်လုကာ23 43ထဲမှာယေရှုကလည်းငါအမှန်ဆိုတွေကယနေ့တွင်သင်တယ်ငါနဲ့တူပရတိတုပုံ၌ရှိလိမ့်မည်ဟုမင်းတော်မူ၏ယေရှုခရစ်တော်အသေးခံတဲ့အခါမှာသူ့ရဲ့ဘယ်နဲ့ညာသူ့ရဲ့ဒီနေ့ဘယ်နဲ့ညာမှာဒီနေ့လူဆိုးနှစ်ယောက်လည်းဖန်ခံရတယ်အဲ့ဒီလူဆိုးနှစ်ယောက်ကယေရှုရဲ့သားတွေဖြစ်တယ်သူတို့ရဲ့အပြစ်ကြောင့်သူတို့ကခံနေရတာဖြစ်တယ်ခဏခဏဆရာပြောခဲ့ပါတယ်ယောမာတွေကဒီဘာဖြစ်လို့ကားတိုင်းပေါ်မှာတင်သက်လဲဆိုတော့ဒီလူမျိုးအပြစ်ကြီးတဲ့သူတွေကကောင်းကင်နဲ့မထိုက်တာမိကြီးနဲ့မထိုက်တာအလေမှာကားတိုင်းဆိုတာတကယ်တမ်းခုနကျွန်တော်တို့ယွန်းရှာပွေကောင်းတဲ့ကားတိုင်းလူတွေကကားတိုင်းလို့ပြောတာနဲ့အယမ်းကြောက်တာအခုခင်မှာကျွန်တော်တို့ဖင်စီလေးအနေနဲ့အကုန်လုံးကကားတိုင်းလေးတွေထမ်းကြတယ်လူတွေအယမ်းကြောက်တဲ့အဲ့ဒီကားတိုင်းယေရှုခရစ်အားဖြင့်ခုလူတွေအယမ်းနေတဲ့ကားတိုင်းဖြစ်လာတယ်ကားတိုင်းပေါ်မှာတင်တတ်ချင်းခံနေဆိုတာကနော်မတင်မချင်းတိုင်းမှာထားတာကျွန်တော်တို့ဒီယေရုရှလင်မြို့ရောက်သွားတဲ့အခါမှာဂေါလဂေါသာဆိုတဲ့အရက်ကိုပြလိုက်တော့အဲ့ဒီဂက်စမာဥယျာဉ်နဲ့တစက်ထဲမှာပြတယ်အခုကတော့ဒီနေ့လမ်းဆောင်တိုင်းခွာဖြစ်နေတယ်ဘတ်စကာဂိတ်အနားမှာဖြစ်နေတယ်အဲ့မှာကျွန်တော်တော်ရစ်ဂိတ်ကဘာပြောတော့လဲဆိုတော့ဒီနေရာဟာတဲ့လမ်းဆောင်ဖြစ်တယ်လူသွားလာတဲ့လူတိုင်းဖြတ်တဲ့နေရာဖြစ်တယ်အရင်တော့ကျွန်တော်တို့ကစုရီပါတောင်းချင်းမိုင်တော့ကလာရီတောင်ကုန်းလို့ပြောတဲ့ခါမှာလုံးဝချင်းတောင်လိုပဲနော်။ဟိုအမြင့်ဆုံးတောင်ပေါ်မှာတခါရင်းနဲ့အဲကားရိုင်တွေရှိမယ်။ပုံတွေချိတာအစနော်ဗီဒီယိုဇလန်းထဲမှာအမြင်တိုင်းအဲ့လိုပါတာဟုတ်။တကယ်တမ်းကျတော့ကျွန်တော်မှသွားချိတဲ့ခါမှာလမ်းစုံလမ်းဘေးမှာဖြစ်တယ်။အဲ့ဒီလမ်းဘေးမှာကားရိုင်ပေါ်မှာအဲ့လိုမျိုးရဆွေသားတွေကိုအဝတ်စားမပါဘဲနဲ့ဗလာနဲ့ကိုဗလာနဲ့လုံးဝအစ်စ်တကွင်းနဲ့ဒီနေ့အဲ့မှာသူတို့တတ်တာဖြစ်တယ်။လမ်းမှာသွားတဲ့သူတိုင်းကတွေ့တယ်စရိတ်တွေ့တယ်ကဲရတယ်သူတို့ကိုဖြစ်တင်တယ်ဒီတိုင်းသေသွားတာမဟုတ်ဘူးသွားတဲ့သူသူတိုင်းကနေကဲရတယ်ဖြစ်တင်တယ်ဝေဖန်စရိတ်တွေ့တယ်မတေးမချင်းအဲ့ဒီကားရဲ့အပေါ်မှာရှင်းနေရတာဖြစ်တယ်အဲ့ဒီအချိန်မှာတယောက်တော့သူကမင်းကဖျားသားဆို
ဖျားသားမှန်တယ်ကိုယ့်အကိုကေတင်ပါလားတဲ့ခနဲ့ပြောတော့ပြောသွားတယ်အမေနောက်တယောက်ကြောက်လည်းလို့မဟုတ်ဘူးတကယ်ချင်းအဲ့လိုမပြောနဲ့တဲ့ငါတို့ကငါတို့အပြစ်ကြောင့်ငါတို့ခံရတာတဲ့ဤသူကားတို့သူကဘာမှမလုပ်ဘဲနဲ့အပြစ်မရှိဘဲနဲ့သူခံရတယ်ကိုတော်ရေးတဲ့ကျွန်ုပ်ကိုမမေ့ပါနဲ့နိုင်ငံတော်တည်းသွားတဲ့အခါမှာကျွန်တော်တရိယာပါသူဆူတောင်းတဲ့အခါမှာယေရှုကပြောလို့ဆိုတော့ငါအမှန်ကန်ဆိုရယနေ့တွင်သင်နေငါနဲ့အတူပရတိသူ့ဘုံနဲ့ရှေ့လိမ့်မယ်ဟုတ်မိန်တော်မူ၏ကျမ်းစာဖတ်ရအောင်ဟေဘရဲ9:25ထဲမှာသူကြောင့်အချင်းသူတို့ဒီယေရှုအဖင်ဖျားသခင်ထံတော်တို့ချင်းကကြ၏သူတို့ရဲ့မှုကိုကိုတော်ဒီစောင့်လေကာလအစဉ်အသက်ရှင်သောကြောင့်သူတို့ကိုအစဉ်ကယ်တင်ခြင်းကတတ်နိုင်တော်မူ၏အာမင်ကာလအစဉ်တက်ရှင်တို့သူတို့ကိုအစဉ်ကယ်တင်ရန်တတ်နိုင်တယ်။နောက်ဆုံး last minute အချိန်မှာပင်လင်ယေရှုကလေဝါးကားတိုင်းကနေပြီးတော့သူကကယ်တင်ခြင်းမှုကိုသူလုပ်ခဲ့တာဖြစ်တယ်။အဲ့ဒီအပြစ်သားကနေနေသူ့မှာရှိတဲ့အပြစ်တွေငါအပြစ်သားဖြစ်တယ်။ငါတို့ကကိုယ့်ပြစ်ကြောင့်ကိုယ်ခံရတာသူ့မှာတော့အပြစ်မရှိဘူး။ယေရှုခရစ်ကိုသိကျွမ်းခြင်းအပေါ်မှာသူဝင့်ခံတော့ကြောင့်ခေါ်ဖိတ်တော့ကြောင့်နောက်ဆုံးအချိန်ဖြစ်ပေမဲ့လေသူတွေကယ်တင်ခြင်းတို့ရသွားတာဖြစ်တယ်ယင်းချင်းခံတဲ့အချိန်မရှိပါဘူးဒါကြောင့်ယင်းချင်းခံလို့ကောင်းကင်ရောက်တဲ့ထင်မှာဆိုလို့ယေရှုကိုယုံကြည်ဖို့ရန်အတွက်နောက်ဆုံးအချိန်မှာပင်လယ်နေနေဖခင်ကတတ်နေကြောင်းနေနေဒီမှာရှိတဲ့မိသားစုတွေအတွက်သင်ဆုတောင်းတာလက်မလျှော့ပါနဲ့နောက်ဆုံးအချိန်ကာလအထိဖခင်ကတတ်နေတဲ့ဖခင်တခင်ဖြစ်တယ်Hallelujah. အစင်ကတင်မွန်တက်နိုင်တဲ့ဖရာသခင်ဖြစ်တယ်။ Hallelujah. အကြောင်းကျွန်တော်ဆုတောင်းခြင်းနေမလျှော့ကြပါစို့နဲ့ Hallelujah. ကိုယ့်ရဲ့မိသားစုတွေအတွက်ဒီကျွန်တော်တိုင်းနိုင်ငံအတွက် Hallelujah. ကျွန်တော်ရဲ့ဆုတောင်းခြင်းနေအရှင်မလျှော့ကြပါစို့နဲ့ဖရာသခင်အစင်ကတင်မွန်တက်နိုင်တဲ့ဖရာသခင်ဖြစ်တယ်။နောက်ဆုံး second အထိ Hallelujah. မြုံလင်းလေးဆုတောင်းရအောင် Amen. လက်ခုပ်တည်းပြချီးစို့တော်ကိုချီးမွမ်းရအောင်နမ3ချက်နေနဲ့ရှင်ရောင်39အခန်းရ26 29တဲမှာဖျောင်းသူအခါမေတော်နဲ့ချစ်တော်မူချစ်တော်မူတော့တပည့်တော်ဒီအနာမှာရက်နေဒီကိုယေရှုဒီမြင်တော်မူလင်မေတော်အားအချင်းမိမတင်ဤသားကိုချစ်ပေါ့ရစ်လေကောင်းတပည့်တော်အားလည်းတင်ဤအမိကိုချစ်ပေါ့ရစ်လေကောင်းမိန့်တော်မူဤသူအခါမှဆက်၍သူတပည့်တော်ဒီမေတော်ကိုမိမိအိမ်၌တင်ထား၏ယေရှုခရစ်တော်ဘုရားကနောက်ဆုံးကားတိုင်းပေါ်မှာသူရှိနေတဲ့အချိန်မှာသူ့အမေအတွက်လည်းသူကနေဒီမှာယောဟန်ကိုသူပြောခဲ့တယ်ပေါ့နော်သူ့အမေကိုချီးပွေးရန်အတွက်စောင်းရှောက်ရန်သူပြောခဲ့တယ်သူနည်းသူစွာပဲဒီနေ့မေရိုအနေနဲ့တော့လေယောဟန်ကိုချီးပွေးရန်အတွက်ဒီနေ့ယေရှုခရစ်တော်ကအပ်ခဲ့တာဖြစ်တယ်နောက်ဆုံးအထိဒီနေ့သူကသူ့ရဲ့မိသားစုတွေအတွက်တော့လည်းကောင်းအနင်းခဲ့တယ်သူပြင်ဆင်ပေးခဲ့တယ်ဒီမှာကျွန်တော်ရန်သဘောချက်ရကသူအခါမှဆိုင်သူတပည့်တော်ဒီမေတော်ကိုမိမိအိမ်၌တင်ထား၏သူအမေကိုသူကဒီတိုင်းပြစ်ထားတာမဟုတ်ဘဲနဲ့လုံးဝအမေနဲ့ပတ်သက်ပြီးတော့အချင်းချင်းကိုညီဖို့မအစားဝင်အတွက်နေ့သိမ့်ဝင်တဲ့ခွန်အားပေးဝင်အတွက်အထားတာဖြစ်တယ်ဆောင်းဒီနေ့ယေရှုခရစ်တော်ဘုရားကလည်းလူသားတရားရာခိုင်နှုန်းဖြစ်တော်ကြောင်းမိတ်ဆွေနဲ့ကျွန်တော်ရဲ့ခံစားချက်ကိုလုံးဝတည်တော်တော်ဖြစ်တယ်ခံစားပေးနိုင်တော့ပုံကုတ်ဖြစ်တယ်။ဒီနေ့မိပါရီနဲ့ခွဲခေါ်တဲ့အရာတွေမတော်ရှင်လေသူတားကတော့နော်ယေရှုခရစ်ဒီလိုမျိုးရဲ့နေချင်းခံတဲ့ခါသူ့အမေဘယ်လောက်ခံစားမလဲ။အဲ့ဒီအရာသူကောင်းကောင်းနားလေတယ်။လူသားဖြစ်နားလေတော့ကြောင်းအဲ့ဒီအရာတွေအားလုံးအတွေ့သူကဒီမှာအနှင်းထားတာတာဝန်နေပေးထားတာအခုချိန်မှာဆိုရင်ကျွန်တော်မြန်မာပြည်ပြန်သွားတဲ့ခါမှာဘာတွေအဓိကလုပ်ကြလဲဆိုတော့ထပ်ပြင်းလူငယ်တွေရဲ့အသက်တာထဲမှာအရန်ကိုဒီနာကျင်တဲ့အရာတွေခြေခွဲတဲ့အရာတွေဒီနေ့ဒဏ်ရာရတဲ့နှလုံးသားတွေအများကြီးရှိတယ်။တို့မြန်မာပြည်တော့ဆုတ်တောင်းတဲ့အခါမှာဒီလူငယ်တွေအတွက်ဒီနေ့ကျွန်တော်တို့နှလုံးဒီနေ့အာတို့ရဲ့ဒီစိတ်ပိုင်းဆိုင်ရာချမ်းမာဖို့ကျွန်တော်အဓိကဆုတ်တောင်းပေးရတာဖြစ်တယ်။တို့မြင်နေတဲ့အရာတွေဂျုံတွေ့တဲ့အရာတွေတချို့တော့သူတွေကပင်လင်ဖျားတကယ်ရှိတယ်ဆိုရင်ဘာဖြစ်လို့ငါတို့ဒီလိုဂျုံတွေ့ရတာလဲ။အခုအချိန်မှာဖျားပင်မှာလည်းစသဖြင့်ဒီနေ့မေးခွန်းထုတ်တဲ့သူတွေလည်းအများကြီးရှိတာဖြစ်တယ်။ဒီတင်ရဘာဖြစ်လို့ယေရှုကမေတော်မာရိနဲ့ယောဟန်ကိုအချင်းချင်းချီးဖို့ရန်အတွက်ဒီမှာမှားထားခဲ့လဲဆိုတော့သ
tu ku nai ka di lu khan ne a chein ma tu ta bae ro phit ne yohan ka le tu blo blao khan sa ma le yohan so mye nan twa tu pyo da ko ro chit do ta bae ro phit de ku ro ye shin khun ne ma mi ni ro tu phit de a ni song ma nei de pauk ko phit de a khu ro di ma twa ka rai ma ye ye set set de lo myo yai ne chin ni no nei set chin ni khan ne kha ma tu chang ni ni tu ro khan ya de ya a chin chin tet ta sei bu yan twae tu ma ra khe ra phit de pi khe de pat sun bu lun a chang jaw lo win ga khe de sun bu lun pain ya thu cha de chit ga tu ye a myet de ga ro ta khu ne ta khu nwe bu ro set nwe ni de a myet di ga ta khu the be no tu a tu yat di da mho bu a myet di a a lung a kun lung yaw pyo ro no nwe de a kha ma to yong ta yong tu ga ma le cha daw ro bu young chi tu ri phaya thakin ga jaw lo ko tyaw the ni bu ma phan sin tha bu a chin chin su tang pe bu ku nyi bu ma sa bu khon a pe bu yan twe phan ya ye a lo daw phit de hallelujah tin be na lo ko pyo lai ba we are for each other we are for one another amen amen me swe ka ta song tyaw twe phit de lo ta song tyaw di le tin twe phaya pyin sin tha daw phit de ကျွန်တော်ပြီးခဲ့တဲ့အပတ်ပြောသလိုပေါ့လေကျွန်တော်တိုးတဲ့နိုင်ငံနေမှာတခါချင်းပါဖြစ်တယ်လဲဆိုတော့ကိုလေသူများဖျားချောင်းသွားတက်တယ်တကယ်ကျွန်တော်တို့ new creation church ဆိုပြီးစီတရားပဲဆိုပြီးတကယ်ကျွန်တော်တို့ heart of god church ပဲဖြစ်ဖြစ်ဖျားချောင်းချစ်ချစ်တွေမှာကျွန်တော်သွားကြတယ်ဒါပေမဲ့ကြာလာတော့ပါဖြစ်လဲဆိုတော့လူအုပ်ကြားထဲမှာကိုကပျောက်နေတယ်ကိုလေဘယ်သူမှစကားမပြောကိုလေဘယ်သူမှစကားမပြောသွားပြီးတော့နှုတ်ကပတ်တော့ခံယူနေပြန်လာတယ်မေဖန်ရသခင်အလိုတော်ကယုံကြည်သူချင်းချင်းဒီခရစ်တော်ရဲ့ခန္ဓာကိုဖြစ်တော်ကြောင်းပတ်သက်မှုရှိနေတယ်အတော်နေနေဒီမှာနေချင်းစရာတော်ဖြစ်ခါမင်းရှင်ရဟန်ကိုနေမေရိုမာရိသူ့အမေကိုပြုစုဖို့ရန်အတွက်ယေရှုပြောတယ်လို့ပဲမေရိုမာရိကဒီမှာယောဟန်ကိုနေပြုစုတဲ့မှာထားခဲ့တယ် We are for one another hallelujah we need each other we cannot stand alone young chi duri ni a chin chin suit down pay ya me ani mai sui suit down pay ya me pauk ko ri lo wa da lo tin ko dai ga le ni tu mya ye suit down chin de khan ni ya la phit de hallelujah amen le ko ti le phya chi so ro ko chi mon cha ya nam le ye che phay ya chi ma te na se khon 46 the ma tong che ti a chin na yesu ga eli eli လာမရှေဘခန္ခတနီဟုချီတော့အတန်နဲ့ချွေးကြော်လေတော်မူ၏အနစ်ကအကျွန်ုပ်ဖျားအကျွန်ုပ်ဖျားအပေအကျအကျွန်ုပ်ကိုဆွန့်ပစ်တော်မူတနည်းဟုဆိုလိုတည်းလေဝါကားရေပေါ်မှာယေရှုခရစ်တော်ကအကျွန်ုပ်အဘားရေအကျွန်ုပ်ကိုဘာဖြစ်လို့ဆွန့်ပစ်တာလဲဆိုတော့သူကအော်ဟိဘရောသူကဆုတောင်းခဲ့တာဖြစ်တယ်ယေရှုခရစ်တော်အကြောက်ဆုံးကအဲ့ဒါခမီးတော်နဲ့ခွဲခွာရမှာအကြောက်ဆုံးပဲ။ကျောင်းကျွန်တော်တို့ခန္ဓာကိုသိချင်းဆိုတာကလူရဲ့ခန္ဓာနဲ့ဝိညာဉ်ကင်းကွာတယ်ဆိုရင်တော့ခန္ဓာကိုသိတယ်လို့ခေါ်တယ်။အကယ်၍ဒီမှာကျွန်တော်တို့တည့်ရောက်သိတော့ခိုင်းလေ။ဘယ်သူအိမ်သွားမလဲလို့ပြောခင်ဗျားနာမည်တော့ပါမို့တော့ဘူး။မတားအိမ်သွားမယ်။မတားဖြစ်သွားပြီ။လူတင်ဘာမှသုံးစားလို့မရဘူး။ငါတင်တော့ငါပြလို့လို့ရတယ်လူတင်လူပြလို့လို့မရဘူးအရန်ချစ်ပါတယ်ဆိုရဲလူတွေကြောင့်ကျွန်တော်ထားလို့မရဘူးဒါကတော့ခန္ဓာကိုယ်နဲ့ဝိညာဉ်နဲ့ကင်းကွာတာတည်တယ်လို့ခေါ်တယ်ဝိညာဉ်တည်ခြင်းကြတော့ဖယားတခင်နဲ့အဆက်တွေပြတ်တာကဝိညာဉ်တည်တယ်လို့ခေါ်တယ်ဒီနေရာမှာဒီနေ့အာရနဲ့ဧဝအဖြစ်လို့တဲ့အခါမှာအဲ့ဒီဝိညာဉ်သေးကနေဖယားရဲ့မောင်းလို့ချင်းခံရတယ်အထူးဖြင့်ဤအသေးကိုစိုက်ဧကံမှုချက်မှာတည်မယ်တေးလားမတေးဘူးလားတကယ်တေးလားမတေးဘူးလားတေးလဲမတေးဘူးမမဆောင်းလို့တချို့ကျန်းစာတွေတချို့နားမလည်လဲသူတွေကကျွန်တော်ကျန်းစာဖိုင်တခါကျန်ကျွန်တော်တို့ဒီဇာတိနဲ့ပဲကျွန်တော်တို့ဟိုအနည်းဖွင့်တဲ့အချိန်ကြီးရှိတတ်တယ်ဖခင်ပြောတဲ့အရာကဝိညာဉ်ကိုပြောနေတာခန္ဓာကိုယ်တော့မသိပါဘူးနေပေါင်းမြောက်များစွာတက်ရှင်သေးတယ်
ဒါမှမဟုတ်ဝိညာဉ်ကနေမောင်းထုတ်ချင်းခံရတယ်ဖခင်နဲ့ဝေးကွာရတယ်အဲ့ဒီနေရာမှာယေရှုခရစ်တော်ကမိတ်ဆွေနဲ့ကျွန်တော်ဖခင်နဲ့အဆက်အသွယ်ပြန်ရဖို့ဖခင်မျက်မှောက်တော်ချင်းမှာပြန်ဝင်လို့ရမယ့်သူကဆုံးဖြတ်ချင်းခံရတယ်ယေရှုကလည်းဆုံးဖြတ်ချင်းခံတယ်ယုံကြည်တော်သူကဖခင်သခင်နဲ့ပြန်လည်မိသားစုဖွဲ့ဖို့အကြောင်းဖြစ်တယ်Hallelujah. ဖခင်အနေဖပြန်ရောက်ပေါ်ရံဖြစ်တယ်။ယေရှုက53ဖခင်အခန်းငယ်6ထဲမှာငါတို့ရှိသည်များဒီတိုးကဲတို့လမ်းလွဲလက်ကိုလမ်းတို့အတီးတီးလိုက်သွားကြတယ်ဖြစ်၍ထာဝရဖခင်ဒီခတ်သိမ်းတော့ငါတို့၏အဖြစ်များကိုသူ့အပေါ်မှာတင်တော်မူ၏။ဘာဖြစ်လို့ခမည်းတော်ဖခင်ကစွန့်ကြည့်ရတာလဲဆိုတော့ဒီအချိန်မှာယေရှုခရစ်တော်ဖခင်ရဲ့အပေါ်မှာတက္ကလောကလုံးရဲ့အဖြစ်ကရှိနေတာအကြောင်းတွေနဲ့လေဝါကားတိုင်းတွေကာရနီတောင်းတွေ divine exchange လုပ်တဲ့နေရာဖြစ်တယ်။ဖခင်သခင်ကအလဲလေလုပ်တဲ့နေရာဖြစ်တယ်။ကျွန်တော်တို့ရဲ့မဖြောင်းမချင်းအားလုံးနဲ့ဖခင်ရဲ့ဖြောင်းမချင်းက exchange လုပ်လိုက်တာ။ဒီနေ့ပြောပြမနော်။ Righteousness is not earned but is given. ဖြောင်းမချင်းဆိုတာကျွန်တော်တို့ကစူးစမ်းပြီးတော့ရတာမဟုတ်ဖခင်ကပေးတာ။အကြောင်းကငါဒီနေ့ဖြောင်းမတ်တယ်လို့ခံစားတယ်မနေ့ကတော့မခံစားဘူးဆိုတဲ့အရာနဲ့လာမလုံးနဲ့ဖြောင်းမတ်ခြင်းဆိုတာကဖခင်က exchange လုပ်လိုက်တာပေးလိုက်တာစူးစားလို့ရတာမဟုတ်ဘူးစူးစားလို့ရတဲ့ဥစ္စာတွေကဖခင်ရှိမှလက်နေဆုပ်တတာပဲရှိတယ်တောင်းတဲ့နေရာမှာဖခင်သခင်ကဘာဖြစ်လို့ဒီနေ့သူ့ရဲ့တားတော်ကိုစွန့်ကြည့်ရတာလဲဆိုတော့သူအပေါ်မှာတလောကလုံးရဲ့အဖြစ်တွေကရှင့်နေတော့ကြောင်းဖခင်တဲ့သူ့ကိုမျက်နာလွှဲလိုက်တယ်စွန့်ပစ်လိုက်တယ်သူဖန်ဆင်းထားတဲ့နေစကြောတစ်ခုလုံးကနေတော့မကြည့်ရလို့ကဘာကြီးကမောင်မိုက်တိဖြစ်သွားတယ်ဒီကနေ့ဖခင်ရဲ့မြစ်တော်တင်ကတကယ်ခံစားဖခင်မြစ်တော်တင်တကယ်အသက်ရှင်နေအခါမှာကြီးစိုးတော့မချင်းမမဲမနေနိုင်အာမင်ပြီးခဲ့တဲ့တစ်ခေါက်တော့ကျွန်တော်ပြောခဲ့တယ်တကယ်လွတ်မြောက်တော့သူတွေကဘယ်သူတွေလဲဆိုတော့သူဟာနေသူဆုံးဖြတ်တတ်တဲ့အဖွဲ့တွေသူများခေါ်လို့ဖះเจ้าလာတာသူမဟုတ်တော့သူဟာနေသူတို့ဖះောက်ချင်းမနဲ့သူများခိုင်းမှကျန်းစာဖတ်တာမို့သူဟာသူကျန်းစာဖတ်နေတာအာမင်စနစ်တကူကွန်ထရိုးလုပ်တာမဟုတ်တော့ဘူးကျွန်တော်တို့တတော်များများကအေဂိုရိုကိုတတော်သဘောချတယ်အချင်းတန်တော့နှစ်မှန်ကိုစားရတယ်အချင်းတန်းတော့လှုပ်เสียရရှိနေတယ်။ခါနံပြေရောက်သွားတော့အဲ့ဒါမျိုးမရှိတော့ဘူး။အကုန်လုံးကိုယ့်အကူလုပ်ရတယ်။ကိုယ့်အကူမျိုးစိတ်ချဲရတယ်။ဒီကနေ့တဲ့ရဲ့လွတ်မြောက်ခြင်းအတွက်ဖျားပြင်စင်တဲ့အရာတွေအများရှိတာဖြစ်တယ်။စာရန်ရဲ့လက်ဖြတ်ခြင်းအောက်မှာမနေကြပါစို့နဲ့။ဟာလေလုယာ။ဖျားနဲ့အချင်းယူမေတ္တာဖွဲ့တဲ့အရာတွေအရေးကြီးဆုံးဖြစ်တယ်။ဘာနဲ့မှလဲလို့မရဘူး။咱做的青豆包叶的，苦的连么皮的，那白白苦的叶子的。寻味的么味来吧，古罗面毛的，呀呀的松林啊，古罗面毛的。Amen， 伊那白白叶子的，什么时候开那么叶子？那么阿里叶子，只能做高级品的。ရှင်ဝင်နဲ့မွေနဲ့ဖခင်ရဲ့မျက်မှောက်တော်ဖခင်ရဲ့တူရှိခြင်း hallelujah ဖခင်ရဲ့တိတွေ့ခြင်းခံတဲ့အရာကဘာနဲ့မှဝင်လို့မရဘူးမျက်မှောက်တော်ခံစားရဆိုတဲ့အရာကဘာနဲ့မှဝင်လို့မရဘူးချိန်နဲ့လိုက်တာလောကတော်ဒီနေ့ထောက်ထားခြင်းမျက်ဤပါချတယ်လောကသားတွေမသိတော့ဒီကောင်ကြီးမျက်ဤချတယ်တနာစီလည်းပြောကုန်ပြောလိမ့်မယ်အမေကိုရီကမျက်ဤချတဲ့ခါအရာကိုချိန်နဲ့နေတာ hallelujah ဘယ်သူမှမသိဘူးဖခင်ရဲ့မျက်မှောက်တော်ဒီကနေ့အဲ့ဒီဖခင်မျက်မှောက်တော်ခံစားဖို့ဖခင်လက်ခံမှုရံအတွက်ကားတိုင်းပေါ်မှာခရစ်တော်ကညင်းပတ်ချင်းခံရတယ်။တကယ်တမ်းကျတော့သူ့နာမည်က The Darling of Heaven ။ကောင်းကင်ရဲ့ချစ်သူကောင်းကင်တစ်ခုလုံးရဲ့အချစ်မြတ်နိုးဆုံးပုဂ္ဂိုလ်ကဒီအချိန်မှာညင်းပယ်ခြင်းဆွံ့လွတ်ခြင်းခံရတယ်။အဲ့တော့ဒီသင်ရဲ့တကယ်ဖြစ်ခြင်းကလေသင်က You are not rejected.သင်ကညင်ပယ်ခြင်းခံတဲ့ပုံကမဟုတ်ဘူး You are accepted Hallelujah လက်ခံခြင်းခံရတဲ့ပုံကဖြစ်တယ် Amen
Tengah luhang kau beroma, ini luhang ni matuan ni ro. Lutip cici ni menyeram tu apa? Hallelujah. Kau nak betul ro? Ngap piang mah orang jual sama ya? Piang mah cina piang bayi tara. Hallelujah. Ari piang mah cina ngah tuan ni. Hallelujah. Yesus Kristus itu nampi piang mah cinti de. Lekau ti le piang cici ro cima yang. Nama ngah tuan yang. Siang sekolah nasi nasi tema. Tu nama jangsa pisau si cina. Mesti demi aku konsen bi liu tidak mulai jengah dihu main dah mui. Kali buat ni Yesus kedua piaga jengah de I'm thirsty. Senja cibang, jangan cinta lakukan ni yari. Emak tama lila ni kali tempuror ini kerani tawhid tu tuhaya yari. Kali buat mari ni jangan cinta kan yari, tamu ya cinta kan yari. Physically le duga. เรื่องว่าง่ามุ่งชิงตัวจงตัวยาลับเชื่อแล้วจะโน้ซาลันเจนเทมาสุนตัวที่มาโร่ไม่ยิ่งเท่าอ๋อยิสุคริสต์เอาพยานก็อะไรลูกมึงง่ามุ่งชิงขานี่จะเอาอย่างนี้ไม่สนิทจะโน้กูอัตเตสานี่ไปบอกจำเชื่อจริงอ่ะเดี๋ยวตัวชิงอ่ะท่านโน้ลาบาลีสิ Kurang pilih sih kan, nampak pan, mengapa mau yaro bu? Lihat itu ada sahih yari acau ni, penyaya mesti akan sahih yari acau ni kan? Yesus Kristus kurang kan? Ari ngam mau cintu tuah cungtui ke yari? Acau ni ni, kahre boma Yesus curi amuri alu, cina adap cint dia tinggal kayu dekha ma, penyaga ayam cint adap cint. กูรู้ยังกูรู้กันงั้นมุ่งชิงขันยาเลยตู้รู้ท่าที่อับชิดได้อะไรรู้ที่อยากขันอับชิดได้เลี้ยวรู้ท่าที่ว่าขันซาจะกงรุงกูน่าเลยได้ปุ๊กอับชิดงั้นมุ่งชิงเสียงจริงที่นี่เตะสาเผาชิมมาซาวีอันนี้มันตัวจงตุยยาเลยอย่าอาลงกับเหตุผลนั่นเรื่องมางารุกเกลือโลกกันที่อากูชิลเลยรู้จ้างารุกุตนาสานาในรับปุ๊กอับชิดได้ฮาเลลูยา ตัวกูเรียนพิจารณาเครียดอยากพิจารณาจ้าวจงรู้กูสานานี่เรื่องปกติเองไหมเล็กคนที่เรียนพิจารณาจ้าวรู้กูชิมมันจะยังนั่นมาชาวตัวยังชิมยังสักกูเขียนตรงใจเรามายิสุรีปงเยกูเขียนไปมาอามูปีบิวไม่ได้มาเลยกาวรู้กูง่ายสั่งยุ่ยอัตเตดรู้กูสุนอมุย Yesus ga amu bibi, it is finished. Ini Yesus Kristus amu bibi sudah ia aku, tak malu nero, amen. Jauh ke amu piti buatin lo, yang leh yang meh, kong leh kong meh sudah buatin mah. Yang cie yang leh menyau leh, ku leh jauh saya mah bu. Ini pikir tak orang apa jual apa jual meh. Apa yang kau lari ayah alung kau jauh jauh korre. Payah tak kini, pinjat doga, teka ni meh lara. Payah nukapa do jare, jupaiun jare, ari jare apa matin cilan lana ya ga atep cide. Nama apa tingkan ibu ro dahluin kau ne, dahluin nak kau nzuri ayari alunga, dah garo pinjat tiam cide. Tengahjan cero lu ani ne, lu kau ngiam cici ne, ngajan zapala yume, ngawalu la yume. Jusara makau mulu cero suri cina mau. Macam orang naal ayam iya ga, amieran ini, amu pibi so lewa kare mah Yesus Kristus jauh kere ayah, tu lew kere ayah orang roga lewa kredit apa sih payah macam ni, orang roga pesa ayah lew cina, kurole ni ni lew, ngale ni ni lew men, orang yang guma orang ro tni asal siang su down cima, tanah tu siat dia oga kita dah lew cina, ane cide su down kan lo, emas cide angkai dia oga. แกพี่อาจจะเขียนเล่าเชื่อบาร์เลยเอ้าเราอ่างไปเลยไม่ได้อันนี้นับจะก้าวนับจะจะกูตามเจ้าโน้อันนี้เรื่องเลี้ยงยาตัวโน้มาตั้งไหนเราอ่ะตัวสู้ตามเจ้าเนี่ยกูรออีทลูกก็ยันตนาเสียก้าวเนี่ยกูรอเล็กกูยิ้มว่าจันโน้เล็กกูยิ้มไหมเนี่ยพี่โอชินี่ยังก้าวไปสุรินี่ เลวากาเรย์มาอามูปีบีสุรศักดิ์ลงมาทำบุรุษ it is finished งานไล่ช่องแม่ยาเรื่องพี่ตัวบีกูว่างานยงชีพุพิเดะ
用尽今天嘛得心莫偏的，哈利路亚！嘛偏的的开路，从路高头看见，哦，过个飘嘛内部纠杀的，过个高木纠杀的，这个人叫定用尽，满多用尽情格，满多未看清，满多得心尽偏谁的，哈利路亚！阿皮奥穆里苏拉嘎，喏，阿提伊布尼苏拉嘎，阿皮伊果个优塞，阿清淡也滴滴拉里面，阿门。阿里阿提伊果朱砂布罗，喏，滴罗米亚布，滴滴片的片嘎，嘛滴拉杰罗多阿多朱砂布罗嘎，朱砂里面，再滴，朱砂布罗滴滴罗米亚的罗，朱砂布罗青罗米亚布。Aluo leo teka ni, sisin la re. Panyane koneglo yin sisin la re. Hallelujah. Hebea ni, hebea kanchin ni kanya sali sing ha re ma. Tutu nge ro di atuita ne sessan cha ro jao. Krito di ati khan no mu to ap chin. Te chin ti ya ko su ya ro tu ti ro. Ma na yi tago ko chu pya pya si ching ha le gao. Te bhe ko chao yi tate long chung khan ya ro tro go. Ke lo ching ha le gao. Tutu nge ro yi ni tu atuita ko sao yu ro mu yi. Yesu Kristo pihak atau itu sahun yure, loka ma lusa ti kan yure zoraga mana ye tegori alu ku cuptya boyam cide. Yesu Kristo atau makan ye ini, ari mana ye ini cincu awma jono aku cinti si ni awma, cinti awma, senye cinti awma, dikira jono lumiau cinti makan zawi ni, jando saran ye tiene mu awma jono si ni ma, eme Yesu kare ma atau ikhane ikhama. Tuh bapak berkata, ia mu bibi tu lusa ya sih ayah lelong tu bidoa bi. Kami roye alurau tu sangkai bidoa bi. Kau ni matuan nira tu pinlun lu ngaluka ukhana tuale lai mesuburo ale lara mu bu mission ne ulara. Mission ne cunol lady loka jiu cunol loka. Taurus ani ne lara mu bu. Payah ajaan si ro ne yau lara. Payah si kaya emosi de. Hallelujah. Jom ni kan ni jom di Good Friday ni malay. Yesus Kristo pihaga kami ro pihaya alurau ku saunye. Asam cayang tua atas singke dalubeh. Pisa ke dalu ni jom ro loga ma pihaga jom tu yue cecide. Amen. Jom ro kaya ayashi de. Ada aku pihmiang jom lo saunya me. Jom ro sahye de kama jom yipce bari. Semana awmin tu ka betul lezuro. Loka ma nama cira pasan chandara, namun sih leh jorok buat degree yara awmin cimau bu. Semua ni awmin nado ka payam ni ma, payah si kayu amu ku sahun nado awmin nado cide. Tiada cira ini luri atin tiada luri atin cira masai bu, payah tengku ba kayu dale, arya ya bu ma tesan si lo tu awmin nado cide. Amen. Arya ba lekau tiada payah cido lo cimau jaya. Ia amu bibi lo tu ka cuci jor kere. Amen. Okay, nama kami payah nak so. Sinlokan saya tahu lese cawe ma. Yesu ni le ciri atau ne ciri orang mobil ni. Oh apa, acanu sewing ini ku kurang le naik. Acanu apa, ihu main orang mule atau cawe orang mui. Amen. Yesu Kristus payah ga betul ma talu tiada mau. Tuga atau sunat siapa. Jangan acanu tercini jere kama. Karim bo ma. Tikhan kere Apti mashire payam ye taro Karayin po ma duga ati khana ati ko pira Tore tu tu ati sune ati ko pira Bidu ga ma tu talo miyao Tore ni payat khinga tu ye Taro go no Tabati ro taro go paya ka pita lo Karido ga tu ye ati ko sunburo di ni Charo go chichin ye taro piyata ke rap chide Sinyang tersebut, kan yang sesi tercepat yang, ngateku apa itu mian, malu mayu, kualuliau ngasunyi, kuateku sunyaru akuine, nampakan kuateku jubjanu akuine, nganai si, tu akuine kamerori, peiromuriu, mainomu I, amen. Betul ma talu tidak mutu ka ateku sunap cile. Jadi ni, alangkah ini encourage lo ini senggoci ni, ada balas zoro. Mesuji ini, payah tinggal lullah dia kuih payitare. Payah nama tu ting senye kan lawyer de. Payah nama tu ting payisal lawyer de. Arey ayari alam ni ma. Yesus Kristus bapilo suru ngateku abetum ya lu yulom ya bu. Ngakurai ngak alul leu ngasune.
Now the pan at the go, you can no queen let too much. Then you should crit up in yanga. A loo a lia, lulu lala ne, at the go soon after. Babchilo lezoro, Maisu in it to no go, get the mo alunga, to ya te go to a soon get up today. A jump. Pay I am yet out, General, can Zion it. Pia the king at General, Jesus or John, the chinny and my breed. ตะนี่จนกะเลี้ยงเมียวตั้วบ่ลีนบ่มาเดี๋ยวนี้ยางกงตั้วได้ลีนบ่มาพยายามเมียตาตัวอะยังขันซะเลยพยายามเนี่ยปู่นี้ตั้วละไม่ดีลีนบ่มาซะแล้วเลยเนาะพยายามเมียตาอะยังขันซะไปแล้วทะชินตะบုတ်ซิซิ้นละเลยกีตาร์แลไก่ลงไม่เอาเลยลีนบ่มาอะแม้สิทธิ์แท้มาทะชินตะบုတ်สู่ยิ้นสู่ยิ้นเนี่ยอันนี้จนอกงลงยีช้าไล่เลยสิทธิ์แท้มาสู่เลยยางกงยောက်ได้คําเราเอาอะยังสู่ชินนี่ไปสิทธิ์แท้มา เอ็นเนี่ยเสียงบาดจริงเลยสรุปบ้าเจ้าชิดาเลยบ้าเจ้าชินโนดาเลยนามเลไหนบ้ากูโดยมีตาบ้าเจ้าชิดาเลยบ้าเจ้าชินโนดาเลยนามเลไหนบ้าสิ้นชีวะแต่ชิเมอาเมนพระยาเยมิตรกะทาจัง พญาทခင်เมตตากะเลยตอจ้องหมอบุละตอจ้องหมอบุชิเสียก้องตอจ้องหมอบุตอเลยเมตตาชิเสียไม่ก้องตอเลยยะเสียบ้ามาไม่ရှင်เลยชิเสียตะกั่วมาไม่ရှင်เลยพญาเมตตาขันซ้าได้คามาโอ้พญาทခင်กะบะลောက်ตองฉิเลยโซรนี่ တပါးတိတော့တားတော့ကိုစွန့်တော်မူရိတန်အောင်လောကီတာပြိမိတ်ဆွေကျွန်တော်ကိုချစ်တာတပါးတိတော့တားတော့ကိုသူပေးခဲ့တယ်ယေရှုခရစ်တော်ကလည်းသူရဲ့တက်ကိုပေးခဲ့တယ်အဲ့ဒါကိုရင်းနေယုံဖယားသခင်ကလည်းသူပေးဆက်တာများလွန်းတော့ယုံကြည်တော့သူအပေါ်မှာဖယားကတင်ယုံကြည်လိုက်တာနဲ့ဖောင်းမတ်တော်ချက်ချင်းတတ်မှတ်တယ်ယုံကြည်လိုက်တာနဲ့ဖယားသားတော့တတ်မှတ်တယ်ယုံကြည်လိုက်တာနဲ့တန့်ရှင်းတယ်တော့တတ်မှတ်လိ
့ကိုတန်ရှင်းမှုစ조사တဲ့ဖွဲ့ရှိတယ်။နေထပ်ပြောပြမယ်။မိတ်ဆွေနဲ့ကျွန်တော်조사ချင်းအပြင်ဘယ်လိုမှကျွန်တော်တန်ရှင်းနိုင်ဘူး။ခတ်သိန်းတော့အရာတို့ဒီယေရှုခရစ်တော်ပေးခြင်းယေရှုခရစ်တော်ကြောင်းတာရတာ။တန်ရှင်းခြင်းဆိုရင်လေယေရှုတန်ရှင်းလို့ကျွန်တော်နဲ့မိတ်ဆွေတန်ရှင်းနေတာ။ယေရှုဖြောင်းမတ်လို့ကျွန်တော်ကဖြောင်းမတ်နေတာ။ယေရှုမျက်နှာခံရလို့တင်နဲ့ကျွန်တော်မျက်နှာခံနေရတာ။ဟာလေလုယာ။ဖယားသခင်ကသူပေးဆက်တဲ့အရာများလုံးတဲ့အခါမှာသင်ယုံကြည်လိုက်တာနဲ့သူအယံပြောတာဖယားကအယံပြောတာကျွန်တော်ဆရာကြီးဆံမွန်တော်ကခဏသူပြောခဲ့လေသူလူပြုတ်ဘဝတော့ဟာတဲ့ကော်မလေးတယောက်သူယံသဘောချတယ်ဤစားစကားလေးမပြောရဲဒါပေမဲ့သူနောက်ဆုံးအချက်လေးတစ်ခုရတယ်လက်ဆောင်တစ်ခုပေးမှာပေါ့ဒါပေမဲ့စဉ်းစားရင်ငါသူ့ကိုပေးလိုက်ရင်သူလက်ခံပါမလားတော့မသိဘူးဒါပေမဲ့သူကတော့လုံးဝမရဲတဝင်းလေးနဲ့နော်အဲ့ဒီလက်ဆောင်လေးကိုဝေပြီးတော့နော်ပန်းလေးနဲ့သူကအဲ့ဒါဝေပြီးတော့သူကစူးစားပြီးတော့ရှက်ရှက်နဲ့ပန်းကိုသွားပေးလိုက်တာဒါပေမဲ့အဲ့ကောင်မလေးကသူ့ကိုလုံးဝသဘောမချောက်ထင်ပါတယ်မင်းလူကောင်ကမြန်ငါ့ကိုနော်ဒါမျိုးလာပေးရတော့ဆိုပြီးတော့အဲ့ဒီသူပေးတဲ့လက်ဆောင်ကိုတစ်ခါနဲ့ပြစ်ချလိုက်တာဆရာပြောအရင်ရင်ထဲမှာအရင်ခံစားရတယ်အဲ့ဒီနေရာတော့ကပလာကွယ်နေပဲတလောကတော့အမောင်ချတော့သူခံစားရတယ်ဆရာပြောတဲ့စကားတစ်ခုမှပါလဲဆိုတော့ဘဝမှာအခက်ဆုံးကပါလဲဆိုတော့ကိုအရင်ချစ်တဲ့ပုံကိုတယောက်ကနင့်ကမချစ်နိုင်ဘူးဆိုတဲ့အရာပါပဲလောကမှာခံရခက်ဆုံးတယ်ဆရာပြောအသေးကြီးကွယ်ပြီးတော့နော်ဝန်းနေချီကွယ်ဒါပေမဲ့ဆရာပြောတဲ့တိုင်းပြောစင် nowသုံးလေးငါးလားကြာလာတဲ့ခါမှာကိုယ်ရည်အသေးတွေကလည်းပြန်ပြပြပြချမ်းမာလာတယ်ချမ်းမာလာနော်အဲကြောင့်နင်ကလို့တခြားလူတယောက်ကမချစ်နိုင်ဘူးဆိုတော့ပြောလိုက်တယ်မယုံနဲ့ချမ်းမာလာပြီတော့သူကနောက်တယောက်သူတွေးလိုက်တယ်ရွာထဲမှာပဲသူကရမ်းသဘောကြတာအဲ့ဒါမဲ့သူကတွေးကြုံခဲ့တဲ့အရာရှိတယ်ဆိုတော့ဒီတခါသူ့ကငါလက်ဆောင်ပေးလိုက်ရင်သူလက်ခံပါမလားအရင်တော့လိုပဲငါအငင်းခိုင်းမှဆိုတော့အယမ်းချောက်တယ်တဲ့ဒီတခါတော့သူကရှိမရှိမရှိမလက်ကြိုက်ပေါ်ဝေတယ်တဲ့
အဲ့ဒီအရာလေးကိုမျက်နာတော့တဲ့တဲ့မချည်ရဲ့ဘူးတကယ်တော့အဲ့ဒီခေတုံးကနော်ယေရှုစကားပြောတယ်ဆိုတာထက်စားရင်နော်အဲ့တုန်းကချက်သိင်းနေဘာမှရှိဘူးလေနော်ဟဲ့ကျွန်တော်ဆိုရှယ်မီဒီယာမရှိဘူးလေဆိုတော့စာရီဘိုင်လည်းမရှိတတ်ဘူးဆိုတော့လက်ဆောင်နေပေလက်ဆောင်လက်ခံတယ်ဆိုရင်သူ့လက်ခံစတဲ့ဘောပေါ့သူ့ရဲ့ချစ်ကိုဒီတခါတော့သူကြောက်တဲ့သူကလက်ကင်ပေါ်လေးပေးလိုက်တော့တဲ့သူကဘာပဲဆိုတော့ဒီတယောက်ကတဲ့အရင်တယောက်လို့မာနမချဘူးတဲ့မမောက်ပါဘူးတဲ့သူပြည့်လက်ဆောင်လေးကိုတေးအချာလေးလက်ခံပြီးတော့သူ့ရဲ့ချွေးပါတုပ်ပေးလိုက်တယ်အဲအဲ့မဆရာအရာချင်တာပြတော့ဒီနေ့ကတော့ကပအလားဆန်းတည့်ရနေဆံမုံတော်ရဲ့ကပလာကွယ်နေနေလာဆန်းနေရှိပြောချင်တဲ့အရာကပါဆိုတော့လက်ဆောင်ပေးတဲ့အခါမှာချစ်ချင်းမြတ်တာများစွာနဲ့ပေါင်းပေါ်တော့ပေးတော့ချောင်းမလို့လက်ခံတဲ့အခါမှာလက်ဆောင်ပေးချင်းခံတဲ့သူတစ်လက်ခံချင်းခံတဲ့ပုပ်ကွာပေါ်တော့ဝမ်းတာတယ်အရှမ်းသူဝမ်းတာတယ်နောက်တော့ချင်းတော်ဆရာတယောက်ရှိသေးတယ်ကျွန်တော်တငယ်ချင်းရဲ့အဖေပါအဲ့တယောက်လဲနာမည်တော့မပြောတော့ဘူးအဲ့တယောက်ကတော့အခုတော့သူမိန်းမဖြစ်မှာပေါ့နော်သူကရမ်းကြိုက်ခဲ့တော့ကသူကစူးစမ်းပြီးတော့ထမင်းတကွင်းလက်ဆောင်ပေးလိုက်တယ်လက်ဆောင်ရတဲ့သူကဘလောက်ပျော်လဲတော့မသိဘူးသူကရမ်းပျော်တာမတမ်းမှရေးထားတယ်နိဒီနေ့သူရမ်းချစ်တဲ့ပုံကိုဟိုရေးစားတယ်ထမင်းတကွင်းပေးတယ်မတမ်းတင်ထားတယ်ဘယ်နည်းနဲ့ပါညာနောက်တနေ့လေအဲ့တိုင်းပဲမင်းကလက်ဆောင်ထမင်းတကွင်းပေးလိုက်တယ်နောက်တပတ်လေးအတိုင်းပဲပြီးခဲ့တဲ့ဘက်ကလက်ဆောင်ထမင်းတကွင်းပေးလိုက်တယ်နောက်တလားလေးကျတော့ပြီးခဲ့တဲ့လတုန်းကလက်ဆောင်ပေးခဲ့တယ်အဲ့ဒါဟာတပြောတာမဟုတ်တကယ်ဖြစ်ပြလက်ခံနဲ့သူကတော့သူဘယ်တော့ဝမ်းတာလဲတော့မသိဘူးပေးတဲ့သူအယံဝမ်းတာတာသူပေးတဲ့လက်ဆောင်ကိုလက်ခံနဲ့ကသူအယံချင်တာဒါပြောပြမနော်ယေရှုခရစ်တော်တန်ချစ်တော်ကကျွန်တော်ရဲ့ချမ်းမချီအတွက်ဖြစ်တယ်လို့သင်ဝန်ခံတဲ့အခါမှာဘုရားကအယံကိုချိန်နှက်နေတာသူရဲ့စင်ရဲ့ခံချင်းကကျွန်တော်စေးစိန်ရှုပ်ပြီးတော့သင်ကလုံးဝယုံကြည်ပြလိုက်တဲ့အခါမှာဘုရားကအယံချိန်နှက်တာဟာလေလုယာဘုရားသခင်ကနော်ပြောပြမယ်ကျွန်တော်တို့လှုပ်ဆောင်နိုင်မှုအပေါ်မှာသူချိန်နှက်တာမဟုတ်ဘူးသူ့သားတော်ရဲ့လှုပ်ဆောင်မှုကိုယုံကြည်မှုပေါ်မှာဖခင်ကချီးနှက်တာတော်ဒီဖခင်ချီးနှက်ခြင်းကိုသင်လိုချင်နေဆိုရင်ယေရှုအသင်ကိုလှုပ်ပေးတဲ့အရာကိုယုံကြည်လိုက်ပါအားကြောင့်ယုံကြည်ယုံနဲ့ through grace by faith ယုံကြည်သောကြောင့်ခြေဆုလိုအပြင်ကယ်တင်ခြင်းရတယ်ယေရှုခရစ်လေဝါကားရမှာနေအပြစ်သားဖြစ်ခြင်းအပြင်နိကောငါးနှစ်ဆက်တိထဲမှာမိစုံနဲ့ကျွန်တော်ဒီဖြောင်းမတ်တော်သူဖြစ်ရတဲ့အကြောင်းဖြစ်တယ်။ငါအပြစ်သားဖြစ်တယ်လို့သင်ပြောတဲ့အခါမှာဘုရားသခင်တိတ်ချင်တတ်မယ်မထင်နဲ့။လူတွေကအဲ့ဒါဘာသာရေးကတွင်းထားလို့စားငါကိုရောရင်ငါတို့ကအပြစ်သားတွေမှာမစုံလင်တဲ့သူတွေပါ။ကဲကဲဝစီကမနောကမနောကနဲ့ကိုရောကမြေပြမနေပါရဲ့။သင်အဲ့လိုပြောနေလို့ဘုရားချင်တတ်တာမဟုတ်ဘူး။ဘုရားချင်တတ်တဲ့အရာကကိုရောသားတော်ယေရှုရဲ့သွေးတော်ကကျွန်တော်ဖြစ်စီမြအားလုံးကိုစေချော်တယ်ကျွန်တော်ကဖြောင်းမတ်တော်သူဖြစ်တယ်အဲ့ဒါလို့ဆုတောင်းတဲ့အခါမှာဖခင်ကအယံချိန်တတ်တာတော့ဘာသာရေးလက်ဖြတ်ခြင်းမခံပါနဲ့တော့အာမင်ကားတိုင်းအပေါ်မှာနေခရစ်တော်ပြုတ်ခဲ့တဲ့အရာတွေအားလုံးငါအတွက်ဖြစ်တယ်လို့သင်ကယုံကြည်တဲ့အခါမှာဝန်ခံတဲ့အခါမှာဖခင်သခင်ကအယံချိန်တတ်တာဒီကောင်းကင်နိုင်ငံမှာပွေးတော်မှချင်းပါယေရှုကိုမယားတဲ့သူတယောက်ကဒီကနေ့စားဖို့တော့သူယေရှုလှုပ်ဆောင်တဲ့အလုံးကိုငါရှုံနေကွာလို့လက်ခံတဲ့အခါမှာကောင်းကင်နိုင်ငံမှာ celebration လုပ်နေတာဖြစ်တယ်။ hallelujah ပွေးတော်မှာချင်းပါတာဖြစ်တယ်။ဆိုတော့ဒီစကားထပ်ပြောမယ်။ဖခင်သခင်ရဲ့ချင်းနဲ့ချင်းကမိတ်ဆွေနဲ့ကျွန်တော်ရဲ့လှုပ်ဆောင်ချက်ကြောင့်မဟုတ်ဘူး။တားတော်ယေရှုခရစ်ရဲ့လှုပ်ဆောင်ချက်ကိုသင်ယုံကြည်တဲ့အခါမှာတန်တရားမရှိလုံးဝယုံကြည်တယ်။ဝန်ခံတဲ့ခါမှာဖခင်အရင်ချင်တယ်ဘာဖြစ်လို့လဲသူပေးဆက်တဲ့အဖို့ခါကများလွန်းလို့ဖြစ်တယ်နောက်ဆုံးအနေနဲ့ဒီနေ့ကျွန်တော်မနေ့တနေ့လည်းရေးခဲ့တယ်ပေါ့နော်သင်ကောင်းချီးတစ်ခုရတဲ့ခါမှာသူများဆရာနေပဲဖြစ်ဖြစ်လက်ဆောင်ပဲဖြစ်တစ်ခုရတဲ့ခါမှာ thank you ဆိုတဲ့စကားလုံးကိုတော့ဒီနေ့မချွေတာပါနဲ့ကုံလည်းမကုံနိုင်ကုံနိုင်တာလည်းမဟုတ်အတူတိပါတယ်
ဒီကျွန်တော်ဘယ်လိုခံစားလဲဆိုတော့ပေးတော့သူရဲ့ဝမ်းမြောက်ခြင်းကိုတော့မပိတ်ပင်သိမှုလို့ကျွန်တော်အဲ့လိုခံယူနေတယ်။အသက်ရှူတော့သူတွေကျတော့အဲ့လိုမဟုတ်ဘူးလေနော်။အာမိမရေဒီနေ့ဝတ်ထားတာအရန်လာတယ်လို့ပြောရင်သူအရန်ဝမ်းသာအာဘာလဲခုနကဘာပြောလိုက်လဲ။မချားတယ်လို့အိမ်ပြန်ရောက်ရင်သူပြန်မေးလိုက်တယ်ဘာပြောလိုက်လဲ။ကျွန်တော်တို့ညောက်ဒီတိုင်းပဲတရားဟောချက်တွေအိမ်ပြန်ရောက်တဲ့ခါကျရင်ဒီနေ့ဘယ်လိုလဲဆိုအရန်ကောင်းတယ်ဆိုဟဲ့တကယ်ဘယ်လိုလဲအရန်ကောင်းတယ်တခါတည်းချတာနဲ့မလုံလောက်ဘူးတော့သူများကိုတခါဟိုအချိန်ပေါင်းမြောက်များဆိုတခါတည်းလေးချီးစွတင်ခန့်တယ်တော့မဟုတ်ဘူးတုတ်တော်ညာလဲသူများဝမ်းမြောက်ချင်းကိုတော့ပိတ်ပင်တော့သူမှဖြစ်ပါစေနဲ့သင်ကချီးစွတင်နေနော်ပစ္စည်းလေးရတယ်နော်ဖြစ်ဖြစ်အာမင်တခုရတယ်နော်အဲ့ဒီရာကတကားကိုပွင့်စေတာဖြစ်တယ်လိုလိုချင်းရတော့ထားလိုက်တော့ဖခင်အပေါ်မှာတော့သစ္စာပြတ်လို့မရဘူးဖခင်အပေါ်မှာတော့ကျွန်တော်တို့ကြီးစွာတော့ချီးမွမ်းရမယ်။ဒီနေ့ကျွန်တော်တို့နိုနာ10ယောက်ပျောက်စေတယ်။သူတို့ရဲ့အနာရောဂါပျောက်သွားတယ်။နော်ပျောက်စေလို့ပြောတော့ကလူကောင်ပျောက်သွားတာမဟုတ်ဘူး။အနာရောဂါပျောက်သွားတာ။အဲကျွန်တော်တခါကျရင်တရားဝင်တော့ချင်းမမစကားတွေကျွန်တော်တို့ဆံမတ်တွန်ဆိုတော့တယောက်ရှိရင်ကျွန်တော်တို့ရန်ကုန်ဘုရားကျောင်းကအခုတော့အစရဲရောက်သွားပြီ။သူကပါဇက်မှာအနာရှိတယ်ကွာဆူတောင်းခံတာ။အနာပျောက်တော့ဟာတဲ့ဆရာဆူတောင်းပြတာပါဇက်ပျောက်သွားတယ်တဲ့။ပါစပ်ပြောတာမဟုတ်အနာပျောက်သွားတယ်ပြောချင်တာကဲနူနာဆေးရောက်ပျောက်တယ်လို့ပြောတဲ့ခါမှာလူပျောက်တာမဟုတ်အနာယောဂငြိမ်းသွားတာဒါပေမဲ့တယောက်ပဲပြန်လာတယ်ပြန်လာတဲ့သူကလေသူ့ရဲ့ခန္ဓာကိုယ်မှာချမ်းမာခြင်းသူတည်တဲ့ခါမှာခြေရောအတန်နဲ့ဖခင်ရဲ့ဂုဏ်တော်ကိုချီးမွမ်းတယ်ပျောက်ဝကိုးခွေတယ်ဟာလေလုယအကြောင်းနေ့အကောင်းဆုံးတော့ခြေဆုတော့ချီးမွမ်းခြင်းကတင်ကိုယ်တိုင်းနှုတ်ဖွင့်ပြီးတော့ဖယောင်းချီးမွမ်းခြင်းဖြစ်တယ်။ချီးမွမ်းခြင်းကိုလေကိုယ်စားချီးမွမ်းခိုင်းလို့မရဘူး။ငါတို့ကျေးဇူးတော်ချီးမွမ်းပေးကြနော်။ဖယောင်းတခါတင်ကိုယ်တိုင်းပြောတဲ့စကားကိုကြားချင်တာ။ကိုရောရေသိတ်ကျေးဇူးတင်နေဟာလေလုယာ။ကိုရောကျေးဇူးတင်နေ Thank you Lord Hallelujah ။အဲ့ဒီပြောရင်ကိုရောအရင်ကြားချင်တယ်။ကိုရောက Thank you ဟိုကျွန်တော်ဆရာတယောက်ပြောတယ်လို့ပေါ့။တင်ခဏခဏတောင်းနေဖယောင်းတခါလေးကြီးစုတင်နေလေးပြောလိုက်အောင်နဲ့တောင်းမဲတောင်းနေတာကြီးစုတင်နေတခါမှမပြောဘူးဒီနေ့တော့ကျွန်တော် Good Friday နေ့မှာကျွန်တော်တို့ကြီးစုတော်ချီးမွမ်းရအောင် Hallelujah ဖယားရဲ့ကောင်းမြတ်ခြင်းနေကြီးစုတော်ချီးမွမ်းမယ် Hallelujah မိတော်မှာဆိုထပ်ပြောမယ်ဖယားရဲ့ခြင်နှချင်းကကားတဲ့အပေါ်မှာယေရှုပြုတဲ့အမှုတွေကိုသင်ယုံကြည်တဲ့ခါမှာဝန်ခံတဲ့ခါမှာဖခင်ကအယံကိုချိန်တတ်နေတယ်။မိစွေနဲ့ကျွန်တော်လှုပ်ဆောင်နိုင်လို့မဟုတ်ဘူး။ဖြောင်းမနိုင်လို့မဟုတ်ဘူး။စူးစမ်းနိုင်လို့မဟုတ်ဘူး။ယုံကြည်တော်ဖခင်ချိန်တတ်တာ။သင်ရဲ့ယုံကြည်ခြင်းပေါ်ဖခင်ချိန်တတ်နေတာ။ဟာလေလုယာ။ကြောင့်ဖခင်တခင်ချိန်တတ်ဖို့မခက်ဘူး။ယုံကြည်လိုက်ပါ။ကိုတော့ဖြောင်းမတယ်လို့ပြောရင်ကျွန်တော်ဖြောင်းမပြီပဲ။ကိုတော့တန့်ရှင်းတယ်လို့ပြောရင်ကျွန်တော်တန့်ရှင်းပြီပဲ။ကိုယ်တော်ကမျက်နှာခိုင်းနေဆိုကျွန်တော်မျက်နှာခိုင်းရပြီအာမင်အာရမတေးယဟာလေလုယာအာရပလက်ခုတ်တည်းဖျားကြီးစွာတော်ကိုချီးမွမ်းရအောင်ဟာလေလုယာအာမင်ဟာလေလုယာ